ตัวโลจินะตะชิงโหจ้าเอาลูกอีเดอร์ขาโลลงอ่ะจ้าบ่มาบลูลงลูกย่ามาเด้อตะชิงซัวล่ะเอาเปียวเนี่ยละกုံเว้ยดุขะละย่าโหมันน่ะตู่เด้อโปโลจินะตะชิงโหจ้าเอาลูกอีเดอร์แท้ไปเอสเลอเป่าแท้โทแท้อยู่ดิโพลีเลยเอ้ยจ่อไล่ยิไล่จ่อไล่ยิไล่ไถ่ท่าลงเปียวมะรู้ดอกอ๋อชิงอ่ะเหรอดิมัสคาราโอเกบิโอดิชิมาเหรอชิมาบ่มุหลอกบ่จ้าบ่ ပရိသတ်များအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ artist interview အစီအစဉ်ကနေပြီးတော့ပရိသတ်များအားလုံးကိုပြန်လဲကြိုဆိုပါရစေ artist interview အစီအစဉ်ဆိုတာကတော့ပရိသတ်တွေအတွက်အနုပညာရှင်တွေနဲ့ထိုင်ရိုက်တွဲဆုံမေးမြန်းပေးနေတဲ့အစီအစဉ်ကောင်းလေးပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကဒီနေ့မှာလဲအနုပညာရှင်တယောက်ကိုဖိတ်ခေါ်ထားပါတယ်သူကတော့အခုတလောမှာဆိုရင်ဒီကိုတင်ဖေးဆိုတဲ့ဇက်ကောင်နဲ့
ဲကျွန်တော်တို့အစီအစဉ်နဲ့အတူတူရှိနေဖို့ကိုမျှော်လင့်ပါတယ်ခင်ဗျာ။အော်ရမင်္ဂလာပါ။မင်္ဂလာပါကော။ဟုတ်ဒါတော့ဒီ break တတိနဲ့စပြီးတော့အကူရုံးနဲ့ထိတွေ့ပေးတဲ့ program လေးပေါ့နော်။အဲ့တော့ဒီနေ့မှာအော်ရီချန်းနဲ့ဒါ break တတိနဲ့တွေ့ကြပြီဆိုတော့ဒါအကူစပြီးတော့ဒီအနုပညာလမ်းကြောင်းကိုအစပေါ်ရမယ်ဆိုလို့ရှိရင်အော်ရီချန်းရဲ့အနုပညာလျှောက်လမ်းအစကလွယ်ကူတယ်လို့ပြောလို့ရလားခက်ခဲတယ်လို့ပြောလို့ရလားဝင်ငါစတော့စပြီးမိတ်ဆက်ပေးရတော့လွယ်တယ်လွယ်ပြီးတော့ကိုကိုရန်တကယ်တမ်းလျှောက်လမ်းနေကြတော့အရင်အောင်ခက်ခဲပါတယ်။ဘာကြောင့်စပြီးလွယ်တယ်ဆိုတော့ကျွန်တော်ကိုအရေးဥစ္စာပထမဥစ္စာကျွန်တော်ရဲ့အတီးတရားကနေပေါ့နော်။အရင်တရုပ်ဆောင်လုပ်ပါလား။အရင်တရုပ်ဆောင်လုပ်နေတရုပ်ဆောင်လုပ်လို့ရတယ်ပေါ့နော်။ဒီပုံစံလေးကတရုပ်ဆောင်ဖြစ်နိုင်တယ်ဆိုပြီးတော့ကျွန်တော်ပြောတယ်အာကျွန်တော်ဒီဆောင်မဖြစ်မနိုင်ပါဘူးကျွန်တော်အသားညူတဲ့ကျွန်တော်ဒီပုံစံနဲ့ဆိုတော့လွန်ခဲ့တဲ့တက်20ရုံးချင်းလာပေါ့19 20ဟုတ်အဲ့ဒါဖြစ်နိုင်တယ်သူမှအတိပိတ်ဆွေရှိတယ်ပေါ့နော်ဟာမင်းသားကြီးတယောက်ရှိတယ်ပေါ့နော်မိတ်ဆက်ပေးမယ်ဆိုပြီးတော့မင်းသားကြီးဆရာဥက္ကမောင်ချင်းဟာအရင်တော့ရုပ်ရှင်မင်းသားကြီးပေါ့မင်းသားကြီးဆရာဥက္ကမောင်ချင်းနဲ့မိတ်ဆက်ပေးပြီးတော့ကျွန်တော်ခေါ်ဝိုင်းမိတ်ဆက်ပေးတာပေါ့အဲ့ဒါကျွန်တော်ကအဲ့မှာဆရာနဲ့တွေ့ရဲချင်းမှာအလားတက်ဖို့လေးပါရိုက်ဆိုတော့ဒါပထမဆုံးအလားတက်ဖို့နေပါရိုက်ပါရောမရိုက်ဘူးဆိုပြီးတော့ရိုက်လိုက်တယ်ရိုက်ပြီးတော့လည်းဆရာအဲ့ချိန်မှာရတပေါ်လင်းတရုတ်ဆောင်လင်းပြင်မှာတိုင်လုံနေတယ်အဲအပြံဝင်ပြိုင်လိုက်ဆိုတော့ကျွန်တော်အပြံဝင်ပြိုင်ရင်းနဲ့အပြံဝင်ကျွန်တော်ဆုရပါတယ်ဆုရပြီးတော့ကျွန်တော်ကိုယ့်အကူဆက်လုပ်ရမှာပေါ့ကျွန်တော်အဲ့တော့ကျွန်တော်မှာတိုင်ဝင်လည်းမရှိဘူးဆက်ဆက်လည်းမရှိဘူးတစိမ်းဒီတော့ကလည်းလောကစိမ့်သက်သက်ဝင်ပြီးတော့ရှောက်ရတဲ့အတွက်ကျွန်တော်ကတော့အားလုံးကမလွယ်ကူတော့ပါဘူးအဲ့ပိုင်းတော့နောက်ဆုရသွားတော့ဘောကပျော်သွားတော့ပိုးဝင်သွားတာပေါ့ဆက်ပြီးတော့လည်းလှုပ်ချင်တယ်အဲဘယ်သူဘယ်လိုဆက်သွဲလုပ်ရမလဲမသိဘူးဖြစ်နေတယ်အဲ့တော့ခက်ခက်ခဲတော့တော်တော်ဖြတ်တန်းလာရတာပေါ့ဒီတော့ဘယ်တခုတော့ရှိတယ်အရင်ဆူဆူဝါးဝါဖြတ်တန်းခဲ့ရလားဆိုတော့လည်းမဖြတ်တန်းခဲ့ရပါဘူး2012လောက်မှာတော့ကျွန်တော်ဒီ series ခေါ်တဲ့အချိန်မှာညမဒီဖိုးမှာ series ခေါ်တဲ့အချိန်မှာ series မှာအရွေးခံရတယ်အဲ့ဘက်မှာကျွန်တော်တင်တဲ့ interview မှာဒီလိုပေါ့နော်ဒီ log နဲ့အမြဲတမ်းအဆက်တမ်းမပြတ်လုပ်ဖြစ်ရတာပေါ့လွန်ခဲ့တဲ့2နှစ်လောက်ကတော့ဒီ series log ကိုမရောက်ခင်2နှစ်3နှစ်လောက်ကတော့ပွင့်လေပြောရင်ခက်ခဲပါတယ်အချိန်တွေလည်းကုန်တယ်လူလည်းပြင်ပန်းတယ်အကျိုးလည်းမရှိခဲ့အကျိုးရှိုးမရှိပဲနဲ့ကိုအတွက်အများကြီးအချိန်ပေးခဲ့ရတဲ့ဟာလည်းရှိတယ်ကိုအတွက်ဘာမှမကြံဘူးအချိန်လည်းမကြံငွေလည်းမကြံဘူးပညာလည်းမကြံတဲ့ဟာလည်းရှိတယ်ကိုဘွားကတော့မနဲ့အညွတ်မကျွအောင်ကိုကောက်ွယ်ပြီးတော့တနေ့တော့တွားခဲ့ရတဲ့ဘွားကြီးလည်းအများကြီးရှိတယ်ဒါကုနာပြောတဲ့ဒါတေယုဆောင်ဘိုင်းမှာကိုကုနာပြောတဲ့စာချင်းမှာဒါနှိမ့်တဲ့ဘိုင်းနေရှိမယ်ပြီးတော့ဒါပုတ်ခတ်တဲ့ဘိုင်းနေလည်းရှိကောင်းရှိလိမ့်မယ်ဒါ modeling လောကတွေကိုစဝင်တော့ကြတော့ဟုတ်ကျွန်တော် model လောကကိုစဝင်တဲ့အချိန်မှာကျော်စင်းနဲ့မတက်ခဲ့ဘူးတဲ့တစိမ်းနဲ့မစဝင်အဲ့တော့တနေမတက်ခက်လဲဆိုတော့ပွင့်လင်ပြောကျွန်တော်တနေမတက်နိုင်လို့ပါ။ဘာလို့လဲတနေတက်ရမယ်ဆိုတော့တနေဘုတော့တက်နိုင်တယ်ဒါပေမဲ့ဝယ်စားဖို့မတက်နိုင်ဘူး။အဲ့ခက်ကလာပါကျွန်တော်ကဘာလို့လဲဆိုတော့ဟိုဝယ်စားဝယ်လဲတိတ်လဲမကြွမ်းကျင်သလိုပြပွင့်လင်ပြတာပါ။ဒါကျွန်တော်ဘဝမှာဝယ်စားတနေကလည်းအဲ့တော့လည်းတနေမှလည်း6000ဆိုတော့လည်းကျွန်တော်လွန်ခဲ့တဲ့2010လောက်ကလည်းတနေကြီး6000 9000လောက်တော့ရှိမှထင်တယ်။ကျွန်တော်ဒါမှမဟုတ် 5000 လောက် 6000 လောက်ရှိပဲအဲ့ခက်ကလာမှလည်းပတ်စံကျွန်တော်တို့နေရမ်းများတယ်ဗျ။ကျွန်တော်နေတော့တွေ့မှာဆိုတော့တရမ်းများတယ်။အဲ့တော့ကျွန်တော်ဝယ်နေတဲ့လို့ဖူးတည်တယ်။တလမှ4000ကျော်ပဲရတာ။တလမှာ4000ကျော်ပဲရလက်ကစားပါမှာဟုတ်တယ်နော်အဲ့တော့အဲ့တော့5000 6000လောက်ဆိုကျွန်တော်မတက်နိုင်ဘူးတက်တယ်ကျွန်တော်မတက်ဘူးကျွန်တော်အဲ့လိုကျွန်တော်ဘာအဓိကတော့ကျွန်တော်မှာတငယ်ချင်းကောင်းတဲ့တွေ့ခဲ့တဲ့အတွက်တို့လင်းနေတဲ့ချိတ်ပေးတယ်ပြိုင်ပွဲတွေချိတ်ပေးတယ်အဲပြိုင်ပွဲ fountain နဲ့ fountain နဲ့ fountain ဝင်ပြိုင်ခဲ့တယ်အဲ့လိုနဲ့ပဲ model log out တွေ့ခဲ့တယ်အဲတို့ organizer နဲ့အဲဒီ agency ကိုင်းတဲ့ organizer နဲ့တို့ကျွန်တော်ရင်းနှီးသွားတော့တို့ကတချို့ပွဲတွေပါလေခေါ်လျှောက်ခေါ်ဒီပေါ်တော့ဒီ promotion ပွဲတို့ဘာလို့အဲ့လိုမျိုးခေါ်လျှောက်အဲ့လိုမျိုးပွဲတွေလျှောက်ဖြစ်သွားတာပါကျွန်တော်တို့ထွေထူးမရှိပါဘူးအဲ့တော့ဒီရှောက်လန်းတစ်ယောက်မှာကိုယ့်အတွက်ကိုယ်စိတ်ထဲမှာမကြည်နဲ့ဆုံးဖြစ်ရတဲ့ဖြစ်ရလေးတခုပြောပြပါဆောင်ရအောင်အဲ့လိုမကြည်နဲ့ဆုံးဖြစ်ရလားဆိုတော့လေငငယ်တော့လာဖြစ်ခဲ့တယ်ပဲကျွန်တော်ခုနောက်ပိုင်းတော့ခုနောက်ပိုင်းကိုတော်တော်ပြောတော့ပြန်တွေးမိတော့မဖြစ်တော့ပါဘူး။ဘာကြောင့်လဲဆိုတော့ဒါတည်းကကိုယ့်အတွက်ခွန်အားတစ်ခုလိုဖြစ်စေတယ်လို့ပဲတတ်မှတ်လိုက်တယ်။
เออจนเราอะไรมีใครจะมาแข่งยังไงเนี่ยเลือดอะไรสิเดี๋ยวแข่งยังไงเลือดอะไรจนกูจะเล่นได้มาที่บ่เนาะจนเราอย่างนี้เนาะจนเราเดี๋ยวสองกันได้จนเนี่ยยังไงเดี๋ยวเนี่ยมันจนเราเล่นยังไงบ้างเลยยังไงเดี๋ยวเช่นมาจนต้องเกิดยังไงยังต่อจ้าเลยเออตัวเลยยังต่อจ้าก็บอกเราไม่ต่อมาเลยสุดที่เรื่องสิเดี๋ยวเออเราเปลี่ยนแค่เราเนาะอะไรเลยเช่นแต่เงี้ยเช่นมาเรามาเนาะเราไม่กูบอกเราเลยว่าแต่เช่นยังไงเราเก่งเปล่าเลยสิเราเก่งเปล่า
ya tu lagi deh. Oh, ngajau jadi apa, bukan? Tiup sah, lulu lulu si lulu si. Tapi kau yang susah, ngah kau yang lama. Kau tu lagi kau ni susah, ngah lagi kau. Ayo, tapi mana mana perlu pun dengan kau lama le. Tu ni aku kau lama lah. Tapi Malaysia mana yang aku lama lah. Kau yang pinggul jalan ni terhomb lah sudah. Mereka kau gugur terus jono. Ayo, jono aku bersama lagi deh. Mereka kau gugur pinggul jalan ni terhomb dah me. Pinggul jalan ni terhomb terhomb lama. Sekarang mo, 100% kan sama. Mereka juga cahala, biar dia je. Yang sula, pemain ni tak sih lah. Kau juga lebih janji de. Ada kau juga lebih janji de. Ngaji muncul, ngah pemain ni tak yudi usir lah. Tambah de. Ada di zakat aku jahwi sulusi. Oh, so nyai wana dah biar okal je. Korea kau lagi sih de. Baca. Terus lapa be uzabi video jadi hal lagi de. So idea uzabi sih de. Cepat idea crazy fit de. Idea macam mana uzabi jadi video. Kau kau idea kau macam licin macam sulu apa? Wow, tu dia melukai lah. Ada macam licin ke? Ada guna biar dia jauhi bahaya pada video ta. Oh, awak jangan belajar. Aku mungkin aku tercut tua lagi. Tapi di, oh, pemain. Tapi yang jadi dia yang masih dengan yang ini new kosih de. Tapi tu mian lu yang cium ni dia yang new yang cium macam ni pada belajar kau kau angin kira apa sih lah. Jono angin kira tu sih de. Jono lebih jono mian tu belajar lah jono ada ini. Jono jono kau jono yang cium lu lembut sama aku, yang sulu lembut sama aku. Kacang lah kau kau biasa. Kau ngaji kau cian lah. Ada. Oh, jono yo, jono yo jadi yo ini ni, gua gua yo pergi sana le, jono gua le, tung dah mili. Aida, oh, di yo cawa lo gua ngah yo cawa ni lo, macam cawu so bila cahun ni seno le, lo tung dah mili. Aida, kuda tung dah mili, gua gua tayi new lah lo, lo kaya dah segi angin lah new lo si le. Aida, oh, kaya mula show ni betul cahun sih, dah show mula jono ni, tayi ni supi yang mula kau ni, aida, oh, biar macam biar, di mana mula ngah lo cahun sih, gua dia le. Oh, jom tu luar dia awak tengen ni, mungkin ni mungkin kau bermain lo. Ah, tapi tu tak sura luar ni, yuk cakap ni, ya mungkin luar ni jatuh tu bermain ni. Kalau, kalau cakap ada kuiya bebia, luar juga lo boleh solusi. Kau bermain canggih ada. Yuk tak punya, ada, itu kerja. Kau tanya ni pada video, ni nak tengen buli lo terus canggih buli. Tanya juga tema panen tu. Ada cakap, tapi buli, kerja belum luar malah tu senang ke buli. Cakap aku ni le, belum cina. Ada, siapa? Kamu no? Orang jenis ni mana ni? Kamu? Kalau cakap awal tanya ni. Tingting dia ada, dia mah ayam apa? Pada bolong kan? Aku pada nak bayar di mana? Azad pergi le, jadi mesti sulung jenah tu. Nego tayi dah macam jadi, jadi sembilan kau yang sembilan macam jadi. Yang lucu ni lah, kau song piang cuci api macam, kau song di lalu kau yang ada tahu macam kau song cibung macam sulung macam sejuk betah kelai dia. Aida, kau skin kau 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 sayi barai. Jadi mana lepas terdahai hari, alam mana ye biar buah hari kau long kau sayi dia. Jadi kerana lo piu tuan yang macam jadi, belum jadi. Alam juga sejuk kau barai. Tengah lalu tayi ni betul tengah. Yai. Sekarang ni aku tempi saya juga kok, aku ini pari cuci biar pinjeng gaya le. Ho, pinjeng apa le? Waktu tu jodoh, tu walau berapa bilah jodoh, sama pada aku. Macam le jodoh, waktu ni jodoh di sekarang zaman ni orang jira sejauh nenek kuai bal. Kuai bal jodoh, waktu jodoh dah di mian jodoh memang dia jauh ye, tempi di kalau mian pun, abis dah. Tapi di waktu macam jodoh dah susah nak dah, paling lazat jodoh. Cakap kau ni nyai pala, me. Aida, di zaman aku buih cipu orang lepas jang di zaman ni pala dah, wana. Zaman pala biro, jodoh di zaman aku senar lah, tempe sudah kari dah ka, dah tuah yudar eh, tuah nengelia yama cipin lah, mida tu ni ni le, tu mah yang cia le, mianyu sudah kau malih dia usir de. Aida, mah yudar me, selimut aku masa yudar ni cuci le kari dah mupsi de. Aida, dah jodoh lakukan juga, hobi, mupsi awal le cima, mianyu sudah kau malih nanti me. Yang ini sudah kawan yang tu dia cima, ngabalu mule, perlu ID dia lom mule, perlu changes dia lom mule sudah. Manji beli cina, tu sekarang jauh suka. Tapi ni, mula walau di jadah dia juga, yang kena walau ni orang kuliah dalo sih. Tapi ya, mana yang supply je dah mana, ni orang kuliah dalo mana. Lalu di lalu jauh ni bila di mula walau ni jauh walau, yang kena mai, yang lari minyak minyak dia tu dia cima, yang le mendat dalam jodoh dia cina. Tapi cai dalo soal le, aje mah aku tiba cai dalo mahu. Oh, tapi tu lama ID ni senar lah. Aida, siapa yang suruh lecro nyai timi bawa le? Tuah belu lolo, belu pa, belu lolo tuah. Aneh, siapa yang suruh le timi aku le nyai sih mac? Siapa yang hal le tisha lain lode? Kukurai di sana juga pabiro. Jika ulah cawan le yai ni lah. Oh, bila tuah
ဘယင်ဓမ္မဘာတပါလို့ဖြစ်နေတဲ့မင်းသမီးလေးကိုသူရဲ့အမိန်ကိုလည်းမလွန်ဆန်းနိုင်ဘူး။ဒီကဒီဘက်ကလည်းဘိမနဲ့ကလေးကိုလည်းကြာတော့လေဒါကြောင့်ငယ်တဲ့ကငယ်ပေါင်းကြည့်ပါဆိုလည်းဒါတကယ်ချင်းချင်းဆိုနိုင်ချင်းတဲ့ပုံစံမျိုးလိုမျိုးပေါ့အဲ့လိုမျိုးပေါ့။အဲ့တော့သူတို့ကြပြဿနာမရှိဘူးဆိုတဲ့အတွင်းမျိုးလည်းမဟုတ်ဘူး။အဲ့တော့ဟိုလိုဒီလိုလိုလေတဲ့ဖြစ်နေတဲ့အစကားကိုပဲပုံစံမျိုးပဲသူကဖန်တာအဲ့အတင်းမျိုးပဲဖန်တာပါ။အဲ့လိုမျိုးပဲအများဆုံးလေ့ကျင့်တာများပါတယ်ပေါ့။သူရဲ့ကိုင်တာပေါ့။အနောက်ပိုင်းကျမှသူဒါပြိဿအမြင်နဲ့ကြည့်မယ်ဆိုရင်တော့မကောင်းပါဘူးဗျာ။မိမတယောက်ကိုကလေးနဲ့ထားခဲ့တယ်ဆိုတော့ဒါပေမဲ့နောက်ပိုင်းကျတော့ကိုတင်ဖေးလုတ်တဲ့အပြုတ်မှုအကျိုးကျေးဇူးတွေကနောက်ပိုင်းကျပြန်ခံတာကန်စားလိုက်မှာပေါ့နော်အဲ့လိုမျိုးပေါ့အဲ့ဒါတွေလည်းအများကြီးလေ့ကျင့်ထားတယ်အသက်ကြီးပိုင်း idea တွေကိုလည်းဟောလေ့ကျင့်ရတာပေါ့အသက်ကြီးပိုင်း idea တွေကျတော့မျက်နှာမဲ့ပေါ့လားမဲ့ပြီးတော့ဟိုသူကမျက်နှာစိတ်ထိခိုက်နေတကယ်တမ်းကျရင်ကိုတင်ဖေးကလေသူကပြုတ်လက်ငိုတလက်ပုံစံမျိုးပေါ့အဲ့တော့အသက်ကြီးပိုင်း idea ကလည်းကျွန်တော်တို့ပထမဦးဆုံးဆိုတော့ဟိုလေ့ကျင့်မှုကတော့လို့မျက်နှာမဲ့ပြီးတော့ငိုတာပေါ့ဒါပေမဲ့အဲ့မျက်နှာအမဲ့ကောင်းလို့ကျွန်တော်ကအဲ့တော့ငွေဘာလို့မျက်နှာကြီးမင်းမင်းလဲမင်းကငွေမျက်နှာကြီးမင်းမင်းငွေတော့မဟုတ်ဘူးကြာကျွန်တော်ကအတက်ကြီးရုပ်ပေါအောင်လို့ရတယ်ဒီ physical မျက်နှာပေါ့နော်ဒီမျက်နှာဟောအတက်ကြီးရုပ်ပေါအောင်လို့အဲ့မျက်နှာမူထဲရတဲ့ဟာရတော်တော်ဆိုးတယ်ကြာအဲ့အဲ့ရဲ့အစွဲလမ်းကြောင့်ကျွန်တော်ရသမော်ကုန်းမှာတော်ပြီးငွေတော့မျက်နှာကြီးမင်းမင်းကြီးဖြစ်နေဒါပေမဲ့ဖြစ်ချင်တော့ရိုက်တာကကြားရံအရင်ရိုက်တာအော်လွတ်လာရသမော်ကုန်းကအရင်လွတ်သွားတယ်အဲ့တော့အဲ့တော့အဲ့ရဲ့ကြိုက်တာဘယ်လိုပြေးနေပြီးငွေတော့မှမျက်နှာကြီးလာမဲ့နေတာဆိုအော်လည်းမဟုတ်သေးဘူးလို့ဆိုတော့ပြန်ဖြောက်ရမယ်လို့ပြန်မကြည့်မိတဲ့အချိန်မှာဒီရိုက်တော့မကြည့်မိပဲနဲ့လွှင့်တဲ့အချိန်မှာပြန်ကြည့်တတ်တဲ့အတွက်ဟောလို့မျက်နှာကြီးမင်းမင်ငိုတယ်ဘာဖြစ်လို့မျက်နှာကြီးမင်းမင်ငိုတာလဲဆိုပြီးကျမှပြားရင်ရဲ့အဆွဲရည်ဒီမှာပါနေတာဖြစ်နေတာအဲ့ဒီကခါကျရင်အရန်အဆွဲလန်းပြောရင်ခါစီစီမှာတော့လိုက်သွားတာမျိုးလေးရှိတယ်ကြာကိုယ်အနေနဲ့အပြင်းမာသာမြိုင်လိုကောင်းပါလေးနဲ့တွေ့ရမယ်ဆိုရင်ဟာကျွန်တော်အဲ့လိုဖြစ်မယ်မထင်ဘူးဗျအပြင်းမာသာမြိုင်ဟောဆိုတော့ကျွန်တော်ကအဲ့လိုဒီဟိုဘဝကိုဟိုပါအဲ့လိုဒီတက်မဲ့တဲ့လူတွေမှာတော့မပါလို့ထဲတဲ့ဖြစ်မှမထင်ဘူး။အဲ့ဒါကျွန်တော်သူတဲ့ကြိုက်တာလည်းတော်တော်ကြာပြီ။အဲ့တော့ကျွန်တော်ဖောက်ပြုတ်ဖောက်ဆဲလုပ်မဲ့အလုပ်မျိုးလည်းကျွန်တော်လုပ်ဖြစ်မှာမဟုတ်ပါဘူး။အဲ့တော့မြိုင်လိုကောင်မမေကလေးမျိုးလေးတွေကတော့ဆိုတော့ရှိချင်မှလည်းရှိမှမရှိလို့ရှိပါတော့။ပြောတာပြောရတယ်။ဆိုင်းဆရာရဲ့ဒါဇက်ကောင်ပေါ့။ဆိုင်းဆရာရဲ့ဇက်ကောင်ပေါ့နော်။ဒါရှိချင်မှလည်းရှိမှဆိုတော့ဟိုဒီလူမျိုးကြုံတွေ့လာပြီဆိုလို့ရှိရင်လည်းအဲ့တော့ကျွန်တော်တို့တွေကဒါခက်ကလာတူတက်နေပြီလေ။ဒါအတိညာရှိတဲ့ယောက်ျားတယောက်တွေနဲ့ဆွေးပြမဆိုရင်တော့ဒါမကောင်းတဲ့ယောက်တစ်ခုဆိုတော့တည်ရမယ်ဆိုတာဖြစ်တယ်မဖြစ်လာမယ်လို့ထင်ပါဦး။အဲ့တော့ဒါပရိသတ်တရားဒီပြားရည်အိုင်ပြီးသွားရင်ရောဒီဘယ်လို character မျိုးတွေနဲ့ထပ်ပြီးတော့တွေ့ရဖို့ရှိလဲ။အခုဒီပြားရည်အိုင်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကျမမဟေတီဆိုတော့ဇလန်တို့လေးရိုက်ထားပါတယ်။ Director မအီးခိုင်နေပါ။ဆိုတော့အဲ့ကမှကျွန်တော်ပါမယ်။ညီမလေးတန်တာမိုးသိပ်ပါမယ်။ဝင်းရမုံနိုင်ပါမယ်။အဲ့ကျွန်တော်သုံးရပါတော့။နောက်ထပ်အစ်စ်လေးတွေလည်းပါပါသေးတယ်။အဲ့ကားကကျွန်တော်ကဟောဗောနော်ကျွန်တော်ကိုက်တာ changes လေးလုပ်ထားတယ်ကျွန်တော်လူငယ်ဘွားမှာနည်းနည်းစိုးမယ်လူငယ်ပြီးတော့နောက်ပြီးတော့နည်းနည်းလေးခြားသွားတဲ့ချိန်မှာနည်းနည်းတည်ငြိမ်သွားမယ်တည်ငြိမ်ပြီးတော့အိမ်အောင်ကြောက်ပါရောတည်ငြိမ်သွားပြီးတော့နောက်ပိုင်းကျတော့ကျွန်တော်အတိတ်မိသွားချိန်မှာကိုက်တာတမျိုးစီပေါ့ကျွန်တော် changes လေးအများကြီးလုပ်ထားပါတယ်ကိုက်တာလေးတော့ကျွန်တော်ဇလန်တွဲဆိုတော့အရှေ့ပဲလေခြေတော့အဲ့တိုင်းမှာခါကျရင်ကိုယ့်ရဲ့ကိုက်တာဒီဟိုတပြေးတည်းမတော်ပဲနဲ့ချိန်သွားတာလေးအများကြီးလုပ်ထားပါတယ်